ပါရှင်2025ခုနှစ်ဒီဇင်ဘာလ19ရက်အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အာရှတန် ကချင်ပြည်နယ်ဗမော့ခရိုင်မှာကချင်လူမျိုးရေးတပ်မတော်KIA ကဒီဇင်ဘာလဇန်ပိုင်းကတည်းကဒေသခံရှမ်းတိုင်းသားတွေကိုအတ္တမတက်သားစုဆောင်နေတဲ့အတွက်ကချင်ပြည်နယ်အတွင်းကရှမ်းမျိုးနယ်စုတွေစုပေါင်းဆန္ဒပြဖို့မြို့နယ်ရဲတပ်ဖွဲ့မှူးရုံးကိုခွင့်ပြုချက်တောင်းခံထားတယ်လို့သိရပါတယ်။ဗမော့ခရိုင်မန်စီမြို့နယ်ကမန်ဖွာဟန်တက်စတဲ့ကြီးရွာတွေအပြင်တနိုင်းတာမခန်စင်ဘူစတဲ့မြို့ရွာတွေမှာ KIA ကအတ္တမတက်သားစုဆောင်နေတဲ့အပြင် KI ကိုပြောရေးဆိုခွင့်ရှိသူဦးလာနန်ကိုRFA ကပြီးခဲ့တဲ့သတင်းပတ်အတွင်းဆက်သွယ်မေးမြန်းကြည့်ရအဲ့ဒီလိုတက်သားစုဆောင်တာတွေမရှိကြောင်းငြင်းဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကူညီပေးဖို့ရှမ်းမျိုးနယ်စုတွေကကုလသမဂ္ဂနဲ့နိုင်ငံတကာတန်ယုံတွေအပါအဝင်အပြည်ပြည်ဆိုင်ရာလူ့သမားအဖွဲ့ ILOစတဲ့အဖွဲ့အစည်းတွေကိုအကြောင်းကြားစာပေးပို့ထားတယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်မှာရခိုင်တိုင်းရင်းသားတွေနဲ့မွတ်စလင်တွေအကြားအခြေအနေတင်းမာမှုတွေရော့ကျသွားဖို့နဲ့ ပရိတိန်တမ်မကြီးရဲ့ခီးစဉ်မှာကနေဒါတမ်မကြီးမတ်မက်ဒါဝဲလ်လိုက်ပါလာပါတယ်။တမ်မကြီးနှစ်ဦးဟာပြည်နယ်အစိုးရနဲ့ဆွေးနွေးပြီးနောက်စစ်တွေနဲ့မြေပုံမြို့နယ်တွေကဒုက္ခသည်စခန်းတွေကိုတွားရောက်လေ့လာခဲ့တယ်လို့နိုင်ငံရေးပါတီခေါင်းဆောင်တွေလူမှုအခြေပြုအဖွဲ့အစည်းတွေကကိုယ်စားလှယ်တွေနဲ့လည်းတွေ့ဆုံခဲ့တယ်လို့သိရပါတယ်ရှင်။မြန်မာနိုင်ငံတဝမ်းမှာလေယာဉ်မြေသိမ်းဆဲခ
Siga, not Tongs at the Gunner to Topian, saying Kanama for Jalibare. May I think by Murirega, Chin Shadon Chiagaro, Jenny Tolu Yisimang into a thing by Tare, Labrong Town Titaga, may I think by Mupchet Lusuare. Dimiarigo, you must sit there, Pema, Siwa Comedy Pete, Ubine Comedy, eh? The young Nanga by one pound comedy dog at Think by Taraba. May I think by Murirema, yet a poem in it, let the Marie a jar. ပြိပခဖြစ်ခဲ့တဲ့အေအာရီတိုင်းမှာဥပင်မြို့နယ်အတွင်းကလေယာဉ်မီသိမ့်ပိုင်မှုဖြစ်ကြောင်းဒီလယ်မြေတွေကိုစစ်တပ်ကကြောတောင်နောက်ခံပြုတ်ထားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကသိမ့်ပိုင်ထားတာဖြစ်တယ်လို့ဖော်ပြထားပါတယ်အသိမ်းခံရတဲ့မြေတွေကြံရဖို့လက်တလောပြန်လဲတောင်းခံနေတဲ့တင်ကန်းညွန့်မြို့နယ်မိချောင်းကန်ရက်ကဖြစ်ရတွင်မှာအာဏာပိုင်တွေကဝင်ရောက်ဖြေရှင်းရမှာမြေယာအသိမ်း
ဒီဇင်ဘာလ16ရက်မနေ့ညနေကဘယ်လ်ဂျီယမ်နိုင်ငံဘရပ်ဆယ်မြို့မှာကျင်းပပြီးစီးခဲ့တဲ့ EU ဥရောပသမဂ္ဂနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကနေမြန်မာနိုင်ငံဆိုင်ရာ EU ဖွဲ့ရဲ့မူဝါဒရေးရာသဘောထားညင်ညာချက်တရက်ကိုထုတ်ပြန်လိုက်ပါတယ်။RFA ဝိုင်းတို့သာကိုကျော်မင်းထွန်းကစုစည်းတင်ပြထားပါတယ်ရှင်။ဘယ်လ်ဂျီယမ်နိုင်ငံဘရပ်ဆယ်မြို့မှာကျင်းပခဲ့တဲ့ဥရောပသမဂ္ဂ EU နိုင်ငံခြားရေးရာကောင်စီအစည်းအဝေးပြီးမြန်မာနိုင်ငံကနိုင်ငံရေးလူမှုရေးအခြေအနေနဲ့ပတ်သက်လို့အချက်17ချက်ပါတဲ့မူဝါဒသဘောထားတရက်ကို EU အဖွဲ့ဝင် 28 နိုင်ငံကနိုင်ငံခြားရေးဝန်ကြီးတွေကထုတ်ပြန်ခဲ့ပါတယ်။ဒီ17ချက်မှာ အတိမတ်ပြုကြိုးစိုးကြောင်းဖော်ပြချက်၄ချက်သဘောထားယက်တီချက်၄ချက်နဲ့တိုက်တွန်းတောင်းဆိုချက်၄ချက်ပါဝင်ပါတယ်။ဒီကြေညာချက်မှာခင်မီဒီမိုကရေစီနိုင်ငံတရဖြစ်ပေါ်လာရေးယက်တီချက်နဲ့အညီတည်ရက်နဲ့ငြိမ်းချမ်းရေးနဲ့အမျိုးသားပြန်လည်သိမ်းမြတ်ရေးတွေပေါ်ထွန်းလာဖို့အတွက်အားလုံးပါဝင်နိုင်တဲ့ဖွဲ့စည်းပုံအခြေခံဥပဒေသစ်တရပေါ်ထွန်းလာရေးကိုတိုက်တွန်းထားပါတယ်။ဒီဖွဲ့စည်းပုံအ
သမရအောင်အားလုံးတရားမျက်မြတ်တာပါဝင်နိုင်တဲ့အထွေထွေရွေးကောက်ပွဲသမရရွေးကောက်ပွဲတွေဖြစ်ပေါ်လာဖို့အခြေခံလိုအပ်ချက်ဖြစ်ပါတယ်လို့လည်းဖော်ပြထားပါတယ်။မြန်မာအစိုးရအနေနဲ့ပြည်သူတွေအကြမ်းမှရှိနေတဲ့လူမျိုးရေးဘာသာရေးပြည်ပခါတွေကိုလူခွင့်ရေးစံနေတဲ့အညီဖြေရှင်းဖို့ လူမျိုးဘာသာချင်းချင်းအပြန်အလှန်လေးစားမှုရှိရေးဆောင်ရွက်ချက်တွေကိုအစိုးရအကူတိုင်ကမူဝါဒချမှတ်ဆောင်ရွက်ဖို့အစွန်းရောက်ကြမ်းဖက်မှုတွေကိုလုံးဝလက်ယူရှုမထားဘဲအရေးယူပေးဖို့လည်းတောင်းဆိုထားပါတယ်။ဒါအပြင်ရခိုင်နဲ့ကချင်ပြည်နယ်ဘက်တွေမှာကယ်ဆယ်ရေးအဖွဲ့အစည်းတွေတားဆီးမဲ့ကူညီနိုင်ရေးဆောင်ရွက်ပေးဖို့နဲ့အစိုးရနဲ့ရပ်ဖက်အဖွဲ့အစည်းတွေကြားအပြန်အလှန်လေးစားမှုရှိရေး
ော့ပြီးခဲ့တဲ့နိုဝင်ဘာလတည်းမှာကျင်းပခဲ့တဲ့ EU နဲ့မြန်မာအစိုးရကြား EU မြန်မာ Task Force ဖွဲ့စည်းပြီးပထမဆုံးအစည်းအဝေးတစ်ရက်ကျင်းပနိုင်ခဲ့တာကိုကြိုဆိုတဲ့အကြောင်းအဲ့ဒီအစည်းအဝေးတွေကနေ EU နိုင်ငံတွေနဲ့မြန်မာကြားယင်းဒီမြုံနံမှုမူဝါဒချမှတ်ဖို့သဘောတူခဲ့တာမြန်မာနိုင်ငံမှာအရေးပေါ်အခြေအနေတွေတုံ့ပြန်ဆောင်ရွက်နိုင်ရေးအတွက်ဌာနတစ်ခုဖွင့်ဖို့သဘောတူခဲ့တာနဲ့ဥရောပစီးပွားရေးကိုယ်စားလှယ်ရုံးဖွင့်ဖို့သဘောတူခဲ့တာတွေကိုဖော်ပြထားပါတယ်။ဒါအပြင်မြန်မာလွှတ်တော်မှာဖွဲ့စည်းပုံအခြေခံဥပဒေပူးတွဲလေးလာရေးကော်မတီဖွဲ့စည်းပြီးမြန်မာအစိုးရအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ရွေးကောက်ပွဲဥပဒေပြင်ဆင်ရေးဆောင်ရွက်နေတာတွေကိုကြိုဆိုတဲ့အကြောင်းအဲ့နောက်ဖွဲ့စည်းရင်းနဲ့အပြစ်ခတ်ရစဲရေးငြိမ်းချမ်းရေးဆောင်ရွက်တာတွေနဲ့အမျိုးသားပြန်လည်တည်မြဲရေးဆောင်ရွက်ချက်တွေတိုးတက်မှုအပေါ်ကြိုဆိုကြောင်းနိုင်ငံရေးအကျဉ်းသားတွေမကြခင်လှုပ်ခဲတာတွေကိုကြိုဆိုကြောင်း EU နိုင်ငံသားရေးဝန်ကြီးတွေကြီးညာချက်မှာဖော်ပြထားပါတယ်ခင်ဗျာ RFA 1တို့သားကိုကျော်မင်းထွန်းတင်ပြသွားတာပါရှင်28ကြိမ်မြောက်8000အာရှအကစားပွဲအတွက်အင်းရှင်မြန်မာဘောလုံးအသင်းရဲ့နှီးပြစရာပတ်ဆောင်ဟွာကအာရှဘောလုံးအဖွဲ့ချုပ် AFC ကတက်မှတ်ထားတဲ့ head to head စီးမျဉ်းကိုမသိဘူးလို့ဝန်ခံပြီးမှလက်ရှိနှီးပြအလုပ်ကနေထုတ်ပယ်လိုက်ပြီးဖြစ်ကြောင်းမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကအတည်ပြုလိုက်ပါတယ်အုပ်စုနောက်ဆုံးပွဲစဉ်မှာမြန်မာအသင်းကအင်ဒိုနီးရှားအသင်းကိုတကောခိုးမရှိနဲ့ရှုံးနိုင်ခဲ့ပါတယ်မြန်မာနဲ့အင်ဒိုနီးရှားတို့ဟာအမှတ်ချင်းတူပေမဲ့ရှုံးသူထွက်ရတဲ့ head to head စီးမျဉ်းအရာရှုံးနိုင်သွားတဲ့မြန်မာအသင်းအုပ်စုပွဲကနေထွက်ခဲ့ရတာဖြစ်ပါတယ်မြန်မာဘောလုံးအသင်းနီးပြပတ်ဆောင်ဟာက head to head စီးမျဉ်းကိုသူမသိကြောင်းဘောလုံးပွဲအပြီးမှာအင်ဒိုနီးရှားအသင်းသားတွေပျော်ရွှင်နေတာကိုတွေ့မှသိရကြောင်းပွဲအပြီးသတင်းစာရှင်းလင်းပွဲမှာဝန်ခံခဲ့ပါတယ်မြန်မာနဲ့အင်ဒိုနီးရှားဘောလုံးပွဲကိုကွင်းအတွင်းအပြင်ပရိသတ် 5,000 ကျော်အားပေးခဲ့တာပါမြန်မာအသင်းရှုံးနိမ့်သွားတဲ့အပေါ်မကျင့်တဲ့ပြည်သက်တချို့ကစီးဂိမ်းအထိတ်အမှတ်ဆိုင်ပုတ်တွေနဲ့မြန်မာဘောလုံးအသင်းအင်ဂျီတွေကိုမီးရှို့ဖျက်ဆီးခဲ့ကြပြီးပြည်သက်တွေနဲ့လုံခြုံရေးတာဝန်ရှိသူတွေကြားရုံးရင်းဆန်ခတ်ဖြစ်ခဲ့ပါတယ် RFA သတင်းတောက်ကိုကျော်စောဝင်းကတင်ပြထားပါတယ်ရှင်မြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းတို့မနေ့ကကစားခဲ့တဲ့ဘောလုံးပွဲအပြီးဘောလုံးပွဲလာရောက်ကြီးရှုသူတွေနဲ့လုံခြုံရေးတာဝန်ယူထားတဲ့ရဲတပ်ဖွဲ့ဝင်တွေကြားရုံးရင်းဆန်ခတ်ဖြစ်ပွားခဲ့ပါတယ်မနေ့ကကစားခဲ့တဲ့ဘောလုံးပွဲဟာစီမီဖိုင်နယ်တက်ရောက်ဖို့အတွက်အဆုံးဖြတ်ပွဲဖြစ်တာကြောင့်မြန်မာအသင်းပြိသက်3000နီးပါးလောက်ဟာအာသွန်ခွန်ဆိုင်အင်ရှင်မြန်မာအသင်းကိုအားပေးခဲ့ကြတာပါဒီပွဲကိုလာရောက်ကြည့်ရှုတဲ့ပြိသက်တွေအားလုံးကမြန်မာအသင်းနိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့နေပြည်တော်မှာကစားမဲ့စီမီဖိုင်နယ်ကိုတက်ရောက်နိုင်မယ်လို့မျှော်မှန်းထားကြတာပါအဲ့ဒီအကြောင်းပွဲကြီးပြိသက်တူကအခုလိုပြောပါတယ်ညနေစီကပေါ့ကျွန်တော်ကကန်နေလာတာကျွန်တော်ကဒေါသကျွန်တော်ဆိုရင်ကျွန်တော်နေပြည်တော်ကလုံးဘုကင်လောက်ထားတယ်ကျွန်တော်အုပ်စုတက်မှလို့အားလုံးမျောလိုက်ထားတာဒါပေမဲ့ရလကကျွန်တော်တို့စုပ်ပြတ်တက်သွားအောင်အဲ့တော့ကျွန်တော်ပေါက်ကွဲရတော့ကျွန်တော်တော်စရာမရှိတော့မြန်မာအသင်းကပန်နရီဘောနဲ့အင်ဒိုနီးရှားအသင်းကိုတကူကူမရှိရှုံးနေကြတာကြောင့်ပရိသတ်တွေမခံမရနိုင်ဖြစ်ပြီးခုံတွေရိုက်ချိုးတဲ့အထိဖြစ်ခဲ့ရပါတယ်ပွဲအပြီးကွင်းအပြင်မှာမြန်မာအသင်းအင်ဂျီတွေစီးကိန်းအထိတ်မှတ်ဆိုင်ဘုတ်တွေကိုမီးရှို့ဖျက်ဆီးရမှာလုံးကြုံရေးတာဝန်ကျရဲတပ်ဖွဲ့ဝင်တွေကဝင်ရောက်တားဆီးရာရုံရင်းဆန့်ခတ်ဖြစ်ခဲ့ပြီးလူ၅ဦးထက်မနည်းဖမ်းဆီးခံခဲ့ရပါတယ်မြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းဘောလုံးပွဲကိုအားပေးချင်တာကြောင့်မောင်ခိုလက်မှတ်ကို2000အကုန်ခံဝယ်ယူခဲ့သူတဦးကအားမလို့အားမရဖြစ်ခဲ့ပုံကိုပြောပါတယ်ဒီနေ့ငါတနေ့တိုက်စီမောင်းတယ်တနေ့ဝင်ငွေ1000ပဲရှိတယ်ဒီနေ့ဘောမှန်ကလက်မှတ်1000 2000နဲ့ငါဝယ်ကြည့်တယ်နော်ဘာဖြစ်လို့ဒီလားညဗမာစစ်တပ်နဲ့ဝယ်ကြည့်တာကွာသူတို့နိုင်ွားရင်ငါတို့ပဲအကျိုးရှိတယ်ညငါသမင်းစားနဲ့ပတ်စံတော့မကြည့်ဘဲနဲ့တရားတွေအားမိတာဒီကောင်တွေပြစ်စလက်ကလှုပ်သွားတယ်အခြေအနေတွေကပိုဆိုးလာတာကြောင့်ရဲတပ်ဖွဲ့ဝင်တွေလုံလင်းတပ်ဖွဲ့ဝင်တွေနဲ့မိသက်ကားတွေရောက်လာပြီးလူစုခွဲခဲ့ပါတယ်ခင်ဗျာ
Ara Federin Tao Kujo Zongin Timja Dora Washin. Nibi Roma Jimbari, Shitong Asha Aksa Buroma, Flopang Yugu Aksame, Shitzi Supian, Tinkayan, Kisane Patabi, Flopang Olympic Comdiga, Kangwatare Lutiavare. Bigger at Jadabri Niga Pilote, Mudmi Midatia, Luku Pianwema, Flopang Yugu Aksamega, but a much Shitzi Su Yashigare, Tabime Pianweha, Tatrap Money Resubi, Tang Aksa Quega, Kangwate Adre. ပြိုင်ပွဲရလက်ကိုပဲဖြတ်ပြီးနောက်တစ်ချိန်ရှင်ပြိုင်ခင်းခဲ့တာပါနောက်တစ်ချိန်ပြိုင်ပွဲမှာတော့ထိုင်းနဲ့စင်ကာပူကပထမနဲ့ဒုတိယအသီးသီးရရှိသွားပြီးဖိလစ်ပိုင်ရေကူးမဲကတတိယနေရာသာရရှိခဲ့ပါတယ်အခုလိုပြန်ပြီးရှင်ပြိုင်ခိုင်းတာဟာနိုင်ငံတကာရေကူးအဖွဲ့ချုပ်ကတချမှတ်ထားတဲ့စီးမျဉ်းတွေနဲ့မငြင်ဘူးလို့ဖိလစ်ပိုင်အားကစားအဖွဲ့ချုပ်ခေါင်းဆောင်ကပြောပါတယ်ဒါအ
kaung saung ga wei man lai ba de shin indonesia nai ngan jakarta myo ga buddha ba da phya shit ko chaung ta khu ko pi kae de ogok la ga bon khwe tai khai khe mu ma pa wen patat khe de lo yu sa ya du tong ko indonesia yet tat phwe ga phan si mi kae ba de tu lo tong ko pi kae de tining lwin ni ga nya tong nya ma yet tat phwe ga sin nin phan si kae da ma သူတို့နဲ့အတူတနက်22လက်နဲ့လက်ဖြစ်လေတနက်8လက်ကိုလည်းဖမ်းဆီးမိခဲ့ပါတယ်။ဂျကာတာမြို့ကအကြီးဆုံးဗုဒ္ဓဘာသာခိုင်ဖြစ်တဲ့ဧကာယနဗုဒ္ဓဘာသာခိုင်ရဲ့ဘုရားရှိခိုးကျောင်းမှာဩဂုတ်လ4ရက်နေ့ကအသေးစားဘုံတလုံးပေါက်ကွဲခဲ့တဲ့အတွက်လူတဦးဒဏ်ရာရခဲ့ပါတယ်။ဘုံပေါက်ကွဲခဲ့တဲ့နေရာမှာစာတစောင်တွေ့ရှိခဲ့ပြီးအဲ့ဒီစာမှာရိုဟင်ဂျာတွေအတွက်တုံ့ပြန်လိုက်တာပါလို့ရေးသားထားတာတွေ့ရပါတယ်။ဒီဘုရားကျောင်းဘုံခွဲမှုမှာပါဝင်တယ်လို့ယူဆရသူစုစုပေါင်း800ယောက်ဖမ်းဆီးမိထားပြီးဖြစ်ပြီးသူတို့အားလုံးကိုအစ္စလာမ်စစ်သွေးကြလက်နက်ကိုင်အဖွဲ့တွေနဲ့ဆက်နွယ်မှုရှိမရှိစစ်ဆေးနေတယ်လို့လည်းသိရပါတယ်ရှင်ဒီညအတွက်သတင်းကဏ္ဍကိုဒီမျှနဲ့ရန်နာဝင်ပြပါရှင် RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည၈နာရီခွဲကနေ၉နာရီထိညစဉ်ထုတ်လွှင့်နေပါတယ်ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါရစေ။အရဖေရမြင့်တညာအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါ။အခုဆက်ပြီးသတင်းပေးပို့ချက်တွေကိုထုတ်လွှင့်ပါပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာရန်ကုန်တိုင်းကော့မှုမြို့နယ်နဲ့ပဲခူးတိုင်းတာယာရီမြို့တွေမှာပြည်လုပ်ခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာလူမှုဆန္ဒကောက်ခံပွဲမှာမိန့်ခွန်းပြောခဲ့ပါတယ်။ဒေါန်ဆန်းစုကြည်ပြောကြားခဲ့တဲ့အထက်ကတချို့ကိုကောက်နှုတ်ပြီး RFA သတင်းထောက်ကိုနေမျိုးထွန်းကစုစည်းတင်ပြထားပါတယ်ရှင်။အာနာကိုယူချင်တာလားတာဝန်ကိုယူချင်တာလားအဲ့ဒါကိုတိတ်တိတ်ဆိတ်ဆိတ်ဆုံးဖြတ်ကြ။ဒီဇင်ဘာလ14ရက်ရန်ကုန်တိုင်းဒေသကြီးကော်မှုမြို့နယ်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဟောပြောရာမှာဒေါက်တာဆန်းစုကြည်က2008ဖွဲ့စည်းပုံအခြေခံဥပဒေအတည်ပြုရေးကိုဖြင်းပြအောင်ပါဝင်ခဲ့တဲ့ပုဂ္ဂိုလ်တွေအနေနဲ့အခုချိန်မှာကိုယ်နဲ့မဆိုင်သလိုနေနေတာဟာတာဝန်သိစိတ်မရှိတာကြောင့်ဖြစ်တယ်လို့ပြောကြားခဲ့ပါဗျ။ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့အခုကိုယ်နဲ့မဆိုင်သလိုနေနေတဲ့ပုဂ္ဂိုလ်တွေကိုအရင်တော့ကညီလာခံမှာဘယ်ကန္တာပါဝင်ခဲ့တယ်လို့ကျွန်မပြောချင်တယ်အဲ့တော့ဒီဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုတဲ့ခဲ့တဲ့ညီလာခံမှာပါဝင်ခဲ့တဲ့အတည်ပြုရေးကိုဖြစ်ပြအောင်ပါဝင်ခဲ့တဲ့ပုဂ္ဂိုလ်များအားလုံးဟာအခုတော့ကိုယ်နဲ့မဆိုင်လို့နေနေတာဟာတာဝန်သိစိတ်မရှိဘူးလို့ပဲကျွန်မတို့ပဲပြောချင်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့အတွက်ပြည်သူတွေရဲ့အားကိုယူပြီးပြောင်းလဲဖို့ကြိုးစားနေတယ်ဆိုတဲ့ဝေဖန်မှုတွေရှိနေတဲ့အပေါ်ဒေါအောင်ဆန်းစုကြည်ကအခုလိုရှင်းပြခဲ့ပါဗျ။ကျွန်မကနော်ကျွန်မပြည်သူအားကိုယူပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲဖို့ကြိုးစားနေတယ်ဆိုတော့ကျွန်မရှင်းရှင်းပဲမေးချင်တယ်ပြည်သူအားမယူလို့ဘယ်သူအားသွားယူအောင်မှာလဲ။ဒါနဲ့ပြည်သူအားကိုယူတာနဲ့ပြည်သူအားကိုအလွဲသုံးစားလုပ်တာနဲ့မတူဘူးဆိုတာလည်းဒီမှာရှင်းပြပြမယ်။မဟုတ်ရုံးသားဒီမိုကရေစီဖွဲ့ချုပ်ကဘယ်တော့မှပြည်သူရဲ့အားကိုအလွဲသုံးစားမလုပ်ခဲ့ဘူး။ကျမတို့ကိုကျမတို့စိန်ခေါ်ရဲတယ်ဘယ်တော့မှအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူတွေကိုစူပူအောင်လှုပ်ဆော်တာရှိခဲ့တယ်။ဘယ်တော့မှဘယ်တော့မှကျမတို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဥပဒေနဲ့မကန့်ညီအောင်
ဥပဒေနဲ့မကိုက်နေတဲ့ကိစ္စတွေအတွင်းအဓမ္မပြည်သူတွေကိုတွန်းပြီးတော့ကျမတို့အခွင့်အရေးတို့တက်ရဲ့အတွက်ဒုက္ခနဲ့ပဲလေဒီဇင်ဘာလ15ရက်နေ့မှာတော့ပဲခူးတိုင်းတာယာဝတီမြို့မှာဒေါအောင်ဆန်းစုကြည်ကတက်ရောက်လာတဲ့ပြည်သက်နှစ်တောင်းကျော်ကိုဟောပြောခဲ့ရမှာဖွဲ့စည်းပုံအခြေခံဥပဒေဟာတိုင်းပြည်ရဲ့အနာဂတ်နဲ့ပတ်သက်နေတာကြောင့် မိမိတို့ဘဝအတွက်အရေးကြီးတဲ့ဆိုတာကိုသတိပြုစေချင်တယ်လို့အခုလိုပြောပါတယ်။ကျမတို့လူငယ်တွေကိုကျမမေတ္တာရက်ခံချင်ပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဟာတိုင်းပြည်ရဲ့အနာဂတ်နဲ့ပတ်သက်နေတော့ကိုယ်ဘဝတွေအတွက်အင်တာမအရေးကြီးတယ်ဆိုတာကိုသတိပြုစေချင်ပါတယ်။ကျမတို့လူငယ်တွေဟာနိုင်ငံရေးမှာစိတ်ပါမယ်။နိုင်ငံရေးတိဖို့နားလည်ဖို့အရေးကြီးတယ်ဆိုတာကိုလက်ခံပါတယ်။ကျမတို့ပြည်
ဒီမိုကရေစီလမ်းကြောင်းပေါ်ကိုလွယ်လွယ်ကူကူရောက်နိုင်ဖို့တမရော်ကဝိုင်ဝန်းကူညီရမှာဖြစ်တယ်လို့ပြည်သူရဲ့ဆန္ဒဟာ တမရော်ရဲ့ဆန္ဒသာဖြစ်တဲ့နယ်လို့ဒေါအောင်ဆန်းစုကြည်ကအခုလိုပြောပါတယ်ကျမတို့အခုနိုင်ငံဟာဒီမိုကရေစီလမ်းပေါ်ကိုရောက်သေးတာမဟုတ်ပါဘူးဒီမိုကရေစီလမ်းဝကိုပဲရောက်သေးတယ်လို့ကျမပြောချင်ပါတယ်အဲ့တော့အဲ့ဒီလိုလမ်းဝကိုရောက်နေတဲ့အခါမှာကျမတို့ဆက်ပြီးတော့ရှော့ရှော့ရှူရှူနဲ့ရှော့သွားနိုင်အောင်လို့တမရော်အနေနဲ့ဝိုင်းဝန်းပြီးတော့ကူညီဖို့လိုပါတယ်တမရော်ဆိုတာကျမတို့န
ကောမှုမျိုးနယ်နဲ့တာယာဝတီမျိုးနယ်နှစ်ခုစလုံးကတက်ရောက်လာတဲ့ပြည်သက်တွေကိုမေကွင်း၅ခုစီမေးမြန်းခွင့်ပြုခဲ့ရမှာ၂၀၁၀ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်မပေးဘူးဆိုရင်ဗာဆက်လုံသွားမလဲဆိုတဲ့မေးခွန်းကိုနေရာနှစ်ခုလုံးမှာမေးမြန်းခဲ့ပါတယ်ပြင်ဆင်မပေးဘူးဆိုရင်ဗာဆက်လုံမလဲဆိုတာကိုအချိန်ကျရင်အတည်ပြုမှဖြစ်ကြောင်းမြို့သားဒီမိုကရေစီဖွဲ့ချုပ်အနေန
ံဥပဒေပြင်ကိုပြင်လို့ရရမယ်ဆိုတဲ့စိတ်ဓာတ်ကိုမွေးကြဖို့တက်ရောက်သူတွေကိုဒေါအောင်ဆန်းစုကြည်ကတိုက်တွန်းခဲ့ပါတယ်ခင်ဗျာနိုင်ငံကိုချိပါစေတဲ့လောင်းကိုကျွန်တော်တို့ရွေးချယ်မှာမဟုတ်ပါဘူးဆိုတော့ကျွန်တော်ပြောပြရစီအရာဖီသတင်းတော့ကိုနေမျိုးထွန်းတင်ပြသွားတာပါရှင်ဒီဇင်ဘာလ15ရက်နေ့ကမြောက်ကလာပါမြို့နယ်စာခွဲရက်ွက်မှာပြုလုပ်တဲ့စာပေဟောပြောပွဲကို88မျိုးဆက်ចောင်းသားကောင်းဆောင်ကိုမင်းကိုနိုင်ကိုချင်းမီကတ်တုန်းဆရာအော်ပီဂျင်နဲ့နာယေးကွန်ညမှုအသင်းရန်ကုန်ဥက္ကဋ္ဌဦးကျော်သူတို့တက်ရောက်ဟောပြောခဲ့ပါတယ်အရာဖီသတင်းတော့ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်အိန္ဒာဓမ္မရုံမှာကျင်းပတဲ့စာပေဟောပြောပွဲမှာဆရာအော်ပီဂျေကမြောင်းမြစာပေဟောပြောပွဲအတွေ့အကြုံအကြောင်းကိုအခုလိုဟာသာနှောပြီးသူ့အလှည့်မှာပြောခဲ့ပါတယ်။ဒီနေ့ဘောလုံးမမရှိလို့ကံပေါင်းတာမင်းညမြောင်းမြမှာဟောတယ်။မြန်မာနဲ့ထိုင်ဟိုဘောလုံးပွဲဗျာဘိုးလူပွဲတော်မူသူအုပ်စုပွဲကြီးစီတဲ့ပေးတဲ့တယောက်မှမလာဘူး။ဝင်လာတဲ့တို့ဗမာအပိနေအော်ဗီဂျက်အမပိနေပဒေလေးမြန်မာနိုင်ငံတို့ရအပိရဝင်းတာတော့ပေါ့အဲ့ဒါအော်ဗီဂျက်လေးဟောပြောဝဲပေးရနဖိတ်တိုင်သွားပြီးဘလုံးဝဲထိုင်ကြည့်နေတဲ့အေးရော88မျိုးသက်ငင်းငိုင်းနဲ့ပွင့်လင်းလူဖွဲ့သည်ကောင်းဆောင်ကိုမင်းကိုနိုင်ကပြားသက်တပုတ်ရဲ့နောက်ဆုံးစကားကောင်းစဉ်နဲ့ပြားသက်တူလေးတွေနဲ့ရှစ်လေးလုံးငွေရတုအခမ်းအနားမှာတင်ဆက်ခဲ့တဲ့မြန်မာနိုင်ငံရေးတမိုင်းတစ်လျှောက်ကျောင်းသားတွေပါဝင်လှုပ်ရှားခဲ့တဲ့ပြားသက်အကြောင်းကိုဟောပြောခဲ့ပါတယ်အဲ့ဒီထဲမှာအတွေးခေါ်ရလွတ်လပ်မှုရှိဖို့နဲ့ဉာဏ်ပညာထက်မြက်ဖို့လူငယ်တွေမှာလိုအပ်နေတဲ့အကြောင်းကိုမင်းကိုနိုင်ကဥပမာခိုင်းနိုင်ပြောသွားပါတယ်ပညာရှင်တယောက်နဲ့ရုပ်ရှင်မင်းသမီးတယောက်နဲ့တွေ့ဆုံကောင်းကိုပြထားတယ်တကယ်ပညာရှင်မှာကျွန်တော်အမှန်အမှားဆိုရင်ဘာနာရှော့ဖြစ်ပါလိမ့်မယ်ကြားစာကြီးစာရေးဆရာကြီးပါအဲ့သူကညတာစားပွဲမှာထိုင်နေတယ်တကယ်အဖြစ်ပြပေါ့အဲ့တော့နာမည်ကြီးတဲ့ရုပ်ရှင်မင်းသမီးကလာပြီးတော့သူ့နှုတ်ဆက်နဲ့ဝင်ထိုင်လိုက်တယ်လူရင်းကိုပြောလိုက်တယ်မင်းသမီးကလည်းကျွန်မဆရာကြီးဆရာကြီးကျွန်မစောင့်နေတာကြာပြီဒီပွဲကျမှတွေ့တော့တယ်ဘာလို့မလို့လဲကွာဆရာကြီးနဲ့ကျွန်မနဲ့တက်ထလိုက်ရင်မကောင်းလားဆိုရပြပါစိတ်ကူပေါ့လို့ပြောတာလေဒီလိုလေးဆရာကြီးလောကကြီးမှာအစင်းရောအချင်းရောနှစ်မျိုးလုံးပြည့်စုံတဲ့လူတွေဖြစ်လာရင်မကောင်းလားအဒါတော့သိကောင်းတာပေါ့ကွာအဲ့တော့ကျမကရုပ်ချောတယ်ဆရာကြီးကဉာဏ်ပညာကောင်းတယ်ငွေလာတဲ့ကလေးတွေကကျမလိုလှပြီးတော့ဆရာကြီးတို့ဉာဏ်ရည်တက်မြင်အစင်းရောအချင်းရောပြည့်စုံတဲ့လူလောကကြီးဖြစ်သွားမယ်ဆရာကြီးကတေချာကြည့်ပြီးတော့မင်းတွေးသလိုဖြစ်ရင်တော့ကောင်းတာပေါ့အဲ့ဒီလိုမဖြစ်ပဲနဲ့ငါလိုရုပ်ဆိုးပြီးတော့နင့်လိုအကျင့်မကောင်းတဲ့ကလေးတွေထွက်လာရင်ဘယ်နဲ့လုပ်မလဲမြန်မာနိုင်ငံကလူငယ်တွေဟာအရေးကြုံလာလို့ရွေးချယ်တရားနှစ်ခုပေးတယ်ဆိုရင်တတိယတစ်မျိုးကိုဖောက်တွင်းစစတတ်ပြီးပြောဆိုရတဲ့စိတ်ဓာတ်တွေအားနည်းနေတယ်လို့
88မျိုးဆက်ចောင်းသားកောင်းဆောင်ကိုမင်းကိုနိုင်ကပြောပါတယ်ကိုချစ်သူကိုဝမ်းနေတဲ့ခါလဲသတိရမယ်ဝမ်းထားတဲ့ခါလဲသတိရမယ်ဒါတကယ်တဘာဝတရားအဲ့ဒါကိုဘယ်သူကမှခင်ဗျားဘလို့မေးလိုက်တာလဲဗျာချစ်သူဆိုတော့ဝမ်းနေသည်ဖြစ်စေဝမ်းထားသည်ဖြစ်စေသတိရတာပေါ့လို့တယောက်မှမဖြစ်ဘူးတာမန်ကြည့်မယ်ဆိုရင်ဒီကိစ္စလေးကဘာမှမဟုတ်ဘူးဗျဒါပေမဲ့ကျွန်တော်တို့လူမျိုးနောက်မျိုးဆက်ဟာဘာဖြစ်လို့ဖောက်ထွက်မရဲတော့တာလဲဘာဖြစ်လို့တတိယတစ်မျိုးကိုမရွေးရဘဲနဲ့သူများပေးသည်များနှစ်ခုတည်းကတစ်ခုပဲဘာဖြစ်လို့ရွေးသလဲကျွန်တော်အင်မတာစိုးရိမ်နေအချက်ရောက်လာတယ်ကာတွန်းဆရာအော်ပီဂျက်ကတဘာဝပတ်ဝန်းကျင်ပျက်စီးမှုနဲ့ပတ်သက်တာတွေကိုအဓိကထားဟောပြောခဲ့ပါတယ်ဆရာအော်ပီဂျက်ကပြည်သူတွေနဲ့အုပ်ချုပ်သူအစိုးရအနေနဲ့မညံ့ညဖို့ကိုလည်းတိုက်တွန်းပြောကြားခဲ့ပါတယ်ပြည်သူတွေမသိဘူးကျွန်တော်ပြည်သူတွေကိုပြောပါမယ်ကျွန်တော်ကတော့ပြောမယ်ဗျာအော်ပီဂျက်လည်းစောင့်မြင်တိုင်းနဲ့ကတော့ညံ့ခွင့်မရှိဘူးမကြမ်းရပါနဲ့ကျွန်တော်ပြည်သူပဲပြောလို့ရတာအုပ်ချုပ်သူကပြောလို့မရအောင်အုပ်ချုပ်သူကကြောက်တယ်ပုတ်ဖမ်းမှာဒါပေမဲ့အုပ်ချုပ်သူညံ့ရင်ပိုဆိုးသဗျ insufficient knowledge management ခေါ်တယ်အသိဉာဏ်မပြည့်ဝပဲနဲ့အုပ်ချုပ်ခြင်းအဲ့ဒါဒီပိုခါတယ်ပြည်သူတယောက်ချင်းဆိုးတာဒီပိုဆိုးတယ်ဥပမာပြောလိုက်မယ်ကျက်စုပင်ဆိုင်ဖူးလားဒါအပြင်အစိုးရတာဝန်ရှိသူတွေအသိပညာနည်းတဲ့အခါမှာနောက်ဆက်တွဲစိုးကျိုးတွေကိုခံစားရတာပြည်သူတွေဖြစ်ကြောင်းနာကင်းပုံတိုင်းဥပမာနဲ့ဟောပြောခဲ့ပါတယ်ရွှေရံတော်စူးရောက်လိုက်တာအဲ့ဒီစီအောင်ဆိုင်မယ်ပစုံကနေမွေးရမယ်လှုပ်ထိုက်တာအရာကြီးတိုင်းလို့ဒီရောတွေခုတ်လိုက်တယ်ဘလူခါးလည်းတီလားကြီးစားရှိကြီးခုံစင်းနေတာလူပေါင်းတသိန်းခွဲနာခဲ့မှတည်သွားတယ်အဲ့ဒီဒီရတော်တွေမခုတ်ခဲ့ရင်လူတသောင်းတက်ကြော်ပြီးမတည်ဘူးအဲ့ဒီတသိန်းခွဲကပြွေးစိတ်တွေမဟုတ်ဘူးအော်ဗီဂျက်မအေးတွေနမတွေတာသမီတွေခမည်းတော်ရဲ့မအေးတွေနားရီတမဓာတ်ပုံလေးတွေကြီးအိမ်ဆမ်းမှာထမင်းတော်ဆမ်းနေဘူးမြမတွေလူတွေတည်သွားတော့ဆွေရတော့ဆူရောက်တာလေဒီစာပေဟောပြောပွဲမှာ88မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်နဲ့ကာတွန်းဆရာအော်ပီဂျေတို့အပြင်နိုင်ရေးကူညီမှုအသင်းရံကောင်ဥက္ကဋ္ဌဦးကျော်သူနဲ့88မျိုးဆက်ကျောင်းသားကောင်းဆောင်ကိုကျင်မီတို့လည်းတက်ရဟောပြောခဲ့ပါလိမ့်ခင်ဗျာအရာဖီရုပ်မြင်သံကြားအစီအစဉ်တွေကိုဆက်လက်ကြည့်ရှုနေရပါရှင်။ဒီကနေ့ခေတ်မျိုးဆက်သစ်ကလေးငယ်တွေပြည်သူနေတီဗုဒ္ဓအဆုံးအမတွေတည်ရှိလာစေဖို့ရည်ရွယ်ပြီးနေပြည်တော်ပြင်းမနာမြို့မှာဗုဒ္ဓဓမ္မကျောင်းဖွင့်လှစ်တင် जा ပေးနေပါတယ်။ RFA ဘိုင်းတော်သူမတ်ခင်ခင်ဤကတင်ပြထားပါတယ်ရှင်။ပြည်သူနေတီဗုဒ္ဓအဆုံးအမတွေတင် जा ပေးတဲ့ဗုဒ္ဓဓမ္မကျောင်းကိုပြင်းမနာမြို့မစိုးရိမ်ပြည့်ရတိစာတင်တိုင်းမှာဒီနှစ်နှစ်လဲဇွန်လရက်စပြီးဖွင့်လှစ်တင် जा ပေးနေပါတယ်။အဲ့ဒီလိုတင် जा ပေးရမှာနေ့စနစ်ပိုင်းအနေနဲ့အရင်ကလိုဆရာဆရာမတွေကဖတ်ပြပြောပြတဲ့ဆရာဗဟုပြုစနစ်အတိုင်းမဟုတ်ပဲကလေးတွေကိုယ်တိုင်ကစဉ်းစားလက်ခံလာစေတဲ့စနစ်မျိုးနဲ့တင် जा ပေးနေတာဖြစ်ပါတယ်။ဟောဒါတွေကမကောင်းဘူးဒါတွေကကောင်းတယ်လို့ခွဲခြားသိမြင်သွားလို့ရှိရင်တပြေးတပြေးနဲ့ဒီကလေးတွေကတိုးတက်လာမယ်ယဉ်ကျေးလာမယ်သိမ်းဝေးလာမယ်တပြေးတပြေးနဲ့ဒီအကျင့်ဆက်ခြားစားမှုလေးပပျောက်သွားနိုင်တယ်လို့ပဲယုံကြည်ပါတယ်အဲ့လိုယုံကြည်ခြင်းနဲ့ပဲဒီကလေးတွေအတွက်တင် जा တဲ့အခါမှာကလေးတွေကိုဗဟုပြုပြီးတော့တင် जा တယ်အာဟာရကျွေးမွေးလေးတွေစိတ်ပျော်ရွှင်မှုဖြစ်အောင်ကစားနည်းလေးတွေတင် जा နည်းနဲ့တင်ပေးတယ်အခုလိုဗုဒ္ဓဓမ္မကျောင်းတွေမှာတင် जा ပေးနိုင်မှုအတွက်ရန်ကုန်မြို့ဓမ္မစကူးဖောင်ဒေးရှင်းနာမည်ကျော်ဆရာတော်ကြီးတွေကပထမတန်းဒုတိယတန်းနဲ့တတိယတန်းအစင်းဆိုပြီးသင်ယိုညွန်းတန်းပြတန်းစာအုပ်တွေကိုထုတ်ဝေပေးထားပါတယ်။လာမယ့်နှစ်တွေမှာအလဲတန်းအဆင့်သင်ယိုညွန်းတန်းစာအုပ်တွေထွက်ဖို့စီစဉ်ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။ဒီဖောင်ဒေးရှင်းကနေပြီးတော့ပေါ့နော်။ကျမတို့ကပေါ့ဆရာပြည့်တင်ပြီးခေါ်ပါတယ်။ခေါ်တဲ့အတွက်ကြောင့်ရန်ကုန်မြေကြားအကြောင်းမှာသွားပြီးတက်ရပါတယ်။အဲဒီမှာတက်ရတာတော့ဟိုစာပေါ့နည်းနည်းရဲရဲကပေါ့နော်ဆရာမတွေအယောက်80လောက်ရှိပါတယ်။အဲ့မှာသူကဒီသင်ယိုးတိုင်းပေါ့နော်
တင်ယူတိုင်းနဲ့တနိုင်ငံလုံးကိုသူကအဲဒီတင်ယူတိုင်းလေးနဲ့တင်မှာဖြစ်တဲ့အတွက်ကြောင့်သူကတင်ယူနဲ့အညီပေါ့နော်အဲဒီတင်ငန်းစာတွေတေချာတင်ပေးပါတယ်အဲ့လိုတင်ပေးပြီးရဲ့ခါကျမှတင်နန်းဆင်းပြီးမှအခုဒီလက်တွေ့ပေါ့နော်ကလေးတွေကိုပြန်ပြီးတော့တင်ရတာပါတဒန်းဆိုရင်သူကအပြင်စတိတ်ကျောင်းမှာတဒန်းဆိုရင်ဒီတင်ငန်းစာဓမ္မစကူကလည်းတဒန်းပဲတင်ရတာပါအာနှစ်တန်းဆိုရင်နှစ်တန်းစာပေါ့နော်သူအစင်စင်လေးအဲ့လိုတင်ယူတိုင်းလေးသွားရတဲ့အတွက်ကြောင့်အမီပေါ့ပြောပြောမယ်အရန်ကိုစစ်စစ်နဲ့ကြပါတယ်အခုလိုဗုဒ္ဓတရားတော်ဆုဆုံးမမှုတွေကိုပြည်သူနီတိအနေနဲ့ပြန်လည်ပြီးဖော်ထုတ်လိုက်တဲ့အတွက်ကလေးငယ်တွေအနေနဲ့ယဉ်ကျေးသိမ့်မွေးမှုတွေပုံမလာလိမ့်မယ်လို့လည်းတင် जा ပေးနေတဲ့ဆရာဆရာမတွေကိုယ်တိုင်ကယုံကြည်မှုအပြည့်ရှိပါတယ်ဒီကျောင်းတွေဖွင့်လိုက်တဲ့နောက်ပိုင်းတည်းကလေးတွေရဲ့သူတို့ရဲ့စိတ်ထဲမှာရှိနေတဲ့ညှဉ်းနွမ်းနေတဲ့စိတ်တက်ရေးရာတွေပေါ့နော်စိတ်ကောင်းလေးတွေထားတတ်လာတယ်သူတို့ရဲ့သွားပုံလာပုံနေပုံထိုင်ပုံကအစပေါ့လေရင်ကျေးတိမ်မွေလာတာတွေညာပြောရင်မှုတာဝါရကထိုက်မယ်လို့လည်းပြောလဲလိန်ညာမပြောရဲတော့ဘူးအဲသူတို့အဲ့လိုပေါ့ပြင်မနာမြို့နယ်မှာပြည်သူနီတိလောကုတ္တရာစာပေဗုဒ္ဓအဆုံးအမတွေကိုတင် जा ပေးနေတဲ့ဗုဒ္ဓဓမ္မကျောင်း၄ကျောင်းရှိပြီးနောက်ပိုင်းမှာလည်းမြို့ပေါ်နဲ့ကျေးရွာအနှံ့မှာဓမ္မကျောင်းတွေကြဲကြဲပြန့်ပြန့်ဖွင့်လင့်တင် जा နိုင်မှုအတွေ့ဓမ္မကျောင်းဆရာပြည့်ဆင့်ပွားတင်နန်းတွေပို့ချဖို့ရှိတယ်လို့သိရပါတယ်ရှင်RFA ဝိုင်းတော်သူမခင်ခင်ဤတင်ပြသွားရပါရှင် RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်လက်ကြည့်ရှုနေရတာပါအခုဆက်ပြီးရခိုင်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့39နှစ်မြောက်ရခိုင်ပြည်နယ်နေ့အခမ်းအနားကိုရခိုင်ပြည်နယ်အနောက်ဘက်နယ်စပ်မှာကျင်းပပြုလုပ်ခဲ့ကြတဲ့အကြောင်းမြန်မာဘာသာစာရန်ထုတ်တင်ပြထားပါတယ်ရှင်ဒီအပယ်ရခိုင်ဘာသာရုံးသံအစီအစဉ်မှာ2013ခုနှစ်ဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့39နှစ်မြောက်ရခိုင်ပြည်နယ်နေအခမ်းအနားကိုရခိုင်ပြည်နယ်အနောက်ဘက်နေဆဲမှာကျောက်ပပြုလုပ်ခဲ့တဲ့တဒုံကိုတောင်းပါပြပါမယ်ဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့39နှစ်မြောက်ရခိုင်ပြည်နယ်နေအခမ်းအနားကိုရခိုင်ပြည်နယ်အနောက်ဘက်နေဆဲကလက်တာတော်ပရာဟိတစာတောင်းတိုင်းနဲ့တောင်ဘူးမြို့နယ်ခွေရုမှာအကူပိုင်ကျောက်ပခခဲ့ပါတယ်နေတာတော်ပရာဟိတစာတောင်းတိုင်းမှာဒီဇင်ဘာ13ရက်နေ့နဲ့ဇေလရနေ့မှာပြုလုပ်ပြီးတောင်ဘူလာဝေမြို့မှာတော့ဟာတောင်ဘူမြို့နေခွေဘာဆုံလူမှုကွန်ရက်စာရှောင်းရီအတန်ကဥဆောင်ပြီးဒီဇင်ဘာလ15ရက်နေ့မှာကျောက်ပါခတ်စော်ဖိုက်ပါရီပြုလုပ်ခဲ့တဲ့ရခိုင်ပြည်နယ်နေအခင်အနောက်မှာကျော်ဝေရှင်ဝေဖိုင်ရခိုင်ရူရာကျောင်းဝေဘိုက်ကျော်ခရုံထုတ်စီထုတ်ဝေကျောင်းမလွန်ဆွေဝေဘောလုံးဝေကိုကျင်းစားရီအာဂဇာတီကိုထေသွန်ကြောင့်ပါပြုလုပ်ခဲ့ပါရီအခုကြားရောက်တဲ့39နှစ်မြောက်ရခိုင်ပြည်နယ်နေ့ရီ1964ခုနှစ်ဖွဲ့စည်းပုံအရရခိုင်တိုင်းကိုရခိုင်ပြည်နယ်အဖိုင်တွန်းလို့တင်မဲ့ခင်ရာရီရဲ့တော့ရုံဖွဲ့စည်းပုံအရရုံနိုင်ဒီဇင်ဘာလ15ရက်နေ့ကိုရခိုင်ပြည်နယ်နေအဖိုင်တင်မဲ့ထဆော်ဖိုက်ပါရီ1964ခုနှစ်ကပေါ့ရခိုင်ပြည်နယ်အဖိုင်တွမရခင်ခါရကြီးလေးတော့ဒီနေ့အထိရခိုင်ပြည်နယ်ဤကရန်အော်လက္ခဏာတင်းရပြဆုံမှုမရှိသိမ့်လို့ RNDP အတော်ရီမှုအဖွဲ့ဝန်ဦးခိုင်ပေးဆိုကပြောပါရယ်ဒီနေ့ရခိုင်ပြည်နယ်နေ့ကိုရခိုင်ပြည်နယ်ကနေစဲဒေသတိမာသားမကရခိုင်ပြည်နယ်ကစိုက်တွေအပါအဝန်နေရအနေအပြော့မှာကြောင်းပါခရီရေကုန်နဲ့တောင်ရီမြို့တို့မှာလေကြောင်းပါခရီလို့သိရပါရယ်RFA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါကျမတို့ RFA လွတ်လပ်တဲ့အာရှအတန်ရဲ့အတန်နှင့်အစီအစဉ်နဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတဆင့်လဲဖမ်းယူကြည့်ရှုနားဆင်နိုင်ပါတယ်လိပ်စာကတော့ www.rfa.org/bamis ဖြစ်ပါတယ် RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက bamis@rfa.org ဖြစ်ပါတယ်ဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေလည်းဒီမှာရင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါလိမ့်ရှင်